ဘာဘာမသူတွေအကြီးဆုံး platform တစ်ခုဖြစ်တဲ့ YouTube မှာဆိုရင်နိုင်ငံခြားရုပ်ရှင်နိုင်ငံခြားဗီဒီယိုတွေအများကြီးရှိပါတယ်။ညမဆာဒန်းဖုန်းကတော့တော်တော်များများမပါပါဘူး။ဒီနေ့ဗီဒီယိုမှာတော့ညမဆာဒန်းဖုန်းမပါတဲ့နိုင်ငံခြားရုပ်ရှင်နိုင်ငံခြားဗီဒီယိုတွေရများရအောင်ညမဆာဒန်းဖုန်းမျိုးကိုပြွတ်ပြတ်ကောင်းมาဖြစ်ပါတယ်။အားလုံးပဲမြင်ကြပါဘာကျွန်တော်ကတော့စိုးလိုက်မှာပါ။အထမအူဆုံး Chrome ကိုသွမ်းမယ်။ Search bar မှာ YouTube ဆိုပြီးရှာလိုက်မယ်။စက်30ချက်ကိုနှိပ်မယ်။ Start site ကိုအမဲချစ်ခြင်းမယ်။ Search bar ထဲမှာ English movie ဆိုပြီးရိုက်ရှာလိုက်မယ်။ โยเซนတစ်ခုကိုယူလိုက်မယ်ပေါ့เนาะမိုဘေးစတခုယူလိုက်ပြီဆိုရင်အဲ့မိုဘေးထက်မှာကျွန်တော်တို့အခုလက်ရှိကတော့အင်္ဂလိပ်စာတန်းထိုးနေတယ်ကျွန်တော်တစ်ချက်ဆန်းပြပြပေးပါဘယ်ဒီမှာအင်္ဂလိပ်စာတန်းထိုးနေပါတယ်ဒါို့ကျွန်တော်တို့မြန်မာစာတန်းထိုးနေကိုကျွန်တော်အခုပြောက်ပြတာမှာဖြစ်ပါတယ်အုံးဆုံးဒီဘက်ကိုနည်းနည်းတွန်းလိုက်မယ်ပြီးရင်စက်တင်ကိုတစ်ချက်နှိပ်မယ်ပြီးရင်ဘာသာစကားယူမယ်ပြီးရင်အော်တိုဘာသာစကားကိုထပ်ယူမယ်ပြီးတော့ဒီဘာသာစကားမှန်ဘာရင်းဆိုပြီးလက်ရှိမယ် ပါမစ်တိုဝိုင်းပါမစ်ကိုယူလိုက်မယ်ပါမစ်ယူပြီးရင် channel ရော cinema ဆိုင်ရာတွေ့နေပါပြီအားလုံးအဆင်ပြေမယ်လို့ထင်ပါတယ်